ော့ဒီတစ်ခေါက်ကကြာတော့လောင်းကစောင်းတွင်းမှာအသားကြီးစူပြေနေဖို့အတွက်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီစောင်းတွင်းကြာတော့အသားကြီးခြောက်တဲ့သူတွေမှာမဟုတ်ဘူးတမန်အသားကြီးရှိတဲ့သူကလည်းပဲသူ့အသားကြီးကိုပို့ပြီးတော့ဂယူးဆိုက်ရတာပဲဘာလို့လဲဆိုတော့လူတွေတော်တော်များများကိုယ့်ရဲ့အသားကြီးကငကိုထက်ခြောက်သွေးတက်မှသာစောင်းတွင်းကြာလို့ရှင်ဂယူးဆိုက်တာဒါပေမဲ့အစီပြန်တက်တဲ့သူတွေတမန်အသားကြီးရှိတဲ့သူတွေကလည်းစောင်းတွင်းရအောင်ဂယူးဆိုက်ရမှာပဲဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့အသားကြီးထိတွေ့နေတဲ့လေထုပဝင်းကျင်အရေးအထက်ဆိုင်ပို့ပြီးတော့ခြောက်သွေးတယ်အေးတဲ့အတွက်တုံတော်အသားကြီးကောင်းပါဆိုတဲ့သူတွေတောင်မှဟိုရာသီဥတုနည်းနည်းလေးပြင်းထန်တဲ့စောင်းတွင်းမျိုးဆိုလို့ရှင်တိတိတတာကိုလောင်းလို့ဟို6တွေ့လာရဲငကိုစိုးစိုးပြပြရှိရသူဆိုလို့ရှင်ကိုယ့်ရဲ့အဆိုးတက်6ပြီးတော့အသားတင်းတင်း6 6ကြီးအဲ့လိုဖြစ်လာရပေါ့နော်ဆိုတော့စောင်းတွင်းမှာဒီလိုမျိုးရာသီဥတုရဲ့ပြောင်းလဲမှုကြောင့်အသားကြီး6တွေ့ရမျိုးမဖြစ်အောင်အစီပြန်တဲ့သူရောအသားကြီး6တွေ့ရသူရောပုံမှန်အသားကြီးရှိရသူရောအကုန်လုံးပေါ့နော်ဘလိုလေးကိယူဆိုင်ကောင်းမလဲဆိုတော့လောင်းဒီနေ့အချင်းချင်းချက်ချက်လေးနဲ့ပြောပါပါစံကောင်းအဲ့တော့ quiz လေးစီစဉ်ထားပါတယ်စောင်းတွင်းကတော့အသားကြီးဂယူးဆိုက်ရတာနော်ညာသူတို့ကတော့အေးတော်လေးကိုရီအကြိုက်ပဲလူတိုင်းကြိုက်ပါတယ်နေလို့ကောင်းတယ်ဒါပေမဲ့အဲ့နောက်ဆက်တွဲမှာအသားကြီး6တွေ့ရအားနည်းချက်တစ်ခုလို့ဖြစ်နေတော့ကျွန်တော်အဲ့တစ်ခုတော့ဖြစ်တယ်စင်မေကောင်းပါလေစင်မေကောင်းကစောင်းတွင်းမှာလိန်ရမယ်ဆိုဘလို့ texture မျိုးဘလို့အရေးအသွေးမျိုးရွေးချယ်လေးရှိလေတဲ့အမအ6တွေ့တဲ့အသားကြီးကိုကြုံတွေ့ခဲ့ဘူးလားထိတိရောက်ကုသခဲ့ဘူးလားတဲ့။လောင်းကကြတော့စောင်းတွင်းရောက်တိုင်းမှာမပြတ်မကွက်လုံဖြစ်တဲ့အသားကြီးနဲ့ပတ်သက်တဲ့အလေးထားတယ်။အဲ့ဆိုရင်အမမေကိုအရင်ပြေးလိုက်ပါဦးနော်6တွေ့တဲ့အသားကြီးကြုံမှုလားဆိုတော့ကြုံမှုတာပေါ့ကြုံမှုတယ်ဆိုလက်မှတ်မိသလားဆိုလို့ရှိရင်ကလေးဘဝလို့ပြောရမလားမသိဘူး။အဲ့ချိန်တုန်းကဟိုအခုခေတ်ကာလလောက်လေဒီ skin care cosmetic တွေနဲ့ပတ်သက်တဲ့ knowledge ကမရှိကြဘူးအများဆုံးတနခါလေးမယ်ပြီးရင်သိရဆို makeup လေးမယ်ဒီလောက်ပဲအဲ့တော့စောင်းတွင်းကာလမျိုးဆိုလို့ရှိရင်လောင်းခုနပြောတဲ့ကိစ္စအသားရတင်းပြီးချောက်လူကနေလို့မကောင်းဘူးကတင်းတင်းဖြစ်နေတာနောက်တစ်ခုကဒီလိုအထူးသဖြင့်ခြေသလုံးနားအသားကြီးဆိုပိုတိတာလေဇင်းအမြဲပြောနေကြလေဒီလိုချက်ချလိုက်အဖြူချောင်းဖြစ်သွားပြီးရင်လေအသားကလေပချာအပ်တာအလောက်ထိကိုကြုံခဲ့ဘူးလေ makeup နေရနေရဆိုပိုဆိုးတယ်ဟုတ်တယ်အဲ့တော့ငယ်သေးတော့မသိဘူးဒီမှာလေတနခါပဲလိမ့်နေတာဆိုတော့တနခါလေးရလေဘာဖြစ်လဲဆိုတော့ပုံမှန်နဲ့မတူမျက်နှာအလိုတင်းတင်းနဲ့လေပိတ်ပိတ်ကြီးနေလို့မကောင်းဖြစ်နေတာပေါ့နော်ဆိုတော့အဲ့ဒီချိန်တော့ကြုံခဲ့ဘူးတယ်ကြုံတဲ့ချိန်မှာဘလို့ဖြေရှင်းခဲ့လဲဆိုတော့အလှစီလိမ့်တာပေါ့အလှစီလိမ့်တာအလှစီအဲ့တော့ဆိုလို့ရှိရင်တချို့အရန်ပြစ်တယ်ကွာအခုလောက်လေ product တွေကနော်မဲမဆုံသေးမဲမဆုံရွေးချယ်စရာလည်းမရှိရခါကြအလှစီပြစ်ပြစ်ကြီးကိုမှရေလေးနည်းနည်းရောပြီးပုတ်ပေးရတယ်ပြီးရင်တော့အသားကြီးကလေအဲ့အစီကတော့အပြင်မှာတက်တက်ကြီးတင်းတင်းနေတာပေါ့နော်ဒါပေမဲ့အဲ့လိုမှမလိမ့်လို့ရှိရင်လေအသားကြီးကပြန်ပြီးအဆိုတတ်မရဘူးဆိုတော့ဒီလိုလိမ့်ခဲ့ရတယ်နောက်ပိုင်းအသက်ရွယ်တစ်ခုရောက်လာတဲ့အခါမှာအဲ့လို body lotion လိုမျိုးလေးပေါ်လာတယ်ပေါ့နော်အဲ့ဒါလေးလက်လန်းမိတာတုံးရင်းနဲ့ခုနောက်ပိုင်းကတော့အဲ့ဒီ knowledge တွေတော်တော်ပြေဝသွားပါပြီအဲ့လိုပြဿနာမျိုးမကြုံရတဲ့လောက်ကိုဖြစ်သွားပါပြီအဲ့ဆိုဇင်းမေကွန်ဇင်းမေကွန်ကစောင်းတွင်းမှာလိမ့်ရမယ်ဆိုရင်ဘလို texture မျိုးကိုဘလို့အရေးသွေးမျိုးရွေးချယ်လေးရှိလဲဆိုတာလေးပေါ့နော်အဲ့တော့စောင်းတွင်းမှာဇင်းကအဲ့ဒီလိမ့်မယ်ဆိုရင်အဲခုနပြောလိုပဲ body lotion ပေါ့နော် body lotion ဆိုတော့အရင်တော့ဆိုရင်ကျွန်တော်အဲ့ bio oil လို့အစီအဲ့လိုမျိုးအစီကိုမှဇင်းကအဲ့ဒီကို lotion နဲ့ရောလိမ့်တာရောပြလိမ့်တာအဲ့လိုလိမ့်တာအခုဆိုရင် bio oil ရ body lotion ဆိုပြီးတည်တာထွက်နေပြီကွာဟုတ်တယ်ဟုတ်တယ်အဲ့တော့အရင်တော့ဆိုရင်တော့အဲ့လိုမျိုးဒီအစီဓာတ်ပါဝင်တာမျိုးပေါ့နော်အဲ့ဒါမျိုးလိမ့်နေနောက်ပြီးတော့အစီဓာတ်ပါဝင်တဲ့ texture မျိုးကိုလိမ့်နေအခါမှာဒီအသားလေးကိုစိတ်ဝင်တဲ့အစီမျိုးကိုရွေးတယ် body lotion မှွှမှွေးလေးပေါ့အဲ့ဒါလေးကိုမှအဲဒီ bio oil လို့အစီလေးနဲ့အဲ့လိုရောရောပြီးတော့အဲ့လိုတကူလုံးလိမ့်နေပေါ့နော်ရေချိုးပြီးခါစားမှာဟိုဇင်းတို့အဲ့လိုရေမချောက်တချောက်ချိန်မှာဆိုရင်အဲ့ဒါမျိုးလိမ့်ပြစ်တယ်ဟုတ်တယ်အဲ့အဲ့ဒီအချိန်မှာလင်းရင်နဲ့အသားရည်တွေကိုပို့ပြီးတော့စိတ်ဝင်နေဆိုလို့ texture ကလည်းအဲ့လိုတချို့တစ်ခါလေးကြာရင် gel တိုက်ပေါ့ gel တိုက်ကြောင်စင်ရွေးတာများလာဆိုရင်တော့စီအဲ့နွေရာသီဒီလိုမျိုးပေါ့အဲ့လိုမျိုးဆိုရင်တော့ gel တိုက်ပေးတယ်ဒီလိုမျိုးစောင်းနှင်းအချိန်ခါကတော့ moisture ဖြည့်ပေးတယ်အစီတမျိုးလို့ဆိုရင်အမြဲတမ်းရွေးပြီးတော့သုံးပါတယ်ဟုတ်တယ်အရေးကြီးပါတယ်တော်ကြောင်ဆောင်းတွင်းရောက်တိုင်းမှာမပြတ်မကွက်လှုပ်ဖြစ်တဲ့အသားကြီးနဲ့ပတ်သက်တဲ့အလေးထားပေါ့နော်ခုနကအစမှလောင်းပြောသလိုပဲလူတွေကအသားကြီး6တွေ့ရတဲ့သူကမှဟိုဆောင်းတွင်းရောက်လို့ရှိရင်ဟာအသားကြီး6တွေ့ရတဲ့အရာသီဥတုအေးရယ်ဆိုပြီးတော့ဂယူးဆိုင်ကြအမှန်လောင်းလို့လို့ sensitive ဖြစ်တဲ့ skin တွေရောနောက်ပြီးတော့အစီပြန်တတ်တဲ့သူတွေကလည်းပဲဆောင်းတွင်းရောက်လို့ရှိရင်အဓိကလောင်းအမြဲလှုပ်တာအလွှာတစ်ခုပေါ့ကိုယ့်ရဲ့အသားကြီးမှာအလွှာတစ်ခုကခန္ဓာကိုယ့်ရဲ့အပြင်ဆုံးမှာရှိတဲ့အဲထိတွေ့မှုအတိဆုံးအတိသာဆုံးနေရာဖြစ်တဲ့အတွက်လောင်းတော့6တွေ့ရအချိန်ရောက်ပြီဆိုရင်လောင်းတော့အသားကြီးအတိသာတယ်တော်တော်လေး6တွေ့ရနောက် sensitive ဖြစ်တဲ့သူကဘာဖြစ်လဲဆိုတော့သူ့ရဲ့အသားရည်မှာသူအဆိုးတက်တစ်ခုရှိမှရတာလောင်းကကိုယ်တိုင် sensitive ဖြစ်ဘူးလို့ကြုံမှုတာပေါ့နော်သူ့ကိုအမြဲတမ်း6တွေ့အောင်ထားလို့မရဘူးလောင်းကအသားရည်နဲ့လုံးဝကိုက်ညီတဲ့အခုနကပြောသလိုဒီ bio wire မှာဆိုလို့ရှိရင်အသားရည်ကိုလိမ့်လိုက်တာနဲ့စိတ်ဝင်ပြီးတော့ပြန့်နှံ့လွယ်တဲ့ effect မျိုးရတယ်ပေါ့နော်ဒီလိုမျိုး product တွေကိုသုံးတော့မှသာအသားရည်ကသူအလွှာတစ်ခုလေးရအဲ့တော့ဒီ sensitive ဖြစ်တဲ့သူကလည်းအပြင်ကနေကြမ်းတမ်းတာနဲ့သူ့သားနဲ့မထိဖို့အလွှာတစ်ခုလိုတယ်အစီပြန်တဲ့သူကလည်းအစီမှုမထွက်စေတဲ့ဒီ bio wire ဆိုသူကအစီမှုတွေပိုင်းတွေလည်းမထွက်စေဘူးစိတ်ပူစရာမလိုဘူးအစီပြန်တတ်တဲ့သူလည်းသုံးလို့ရ
ရဆိုတဲ့ product မျိုးပေါ့เนาะဒါမျိုးကိုရွေးဖို့လိုရပါဆိုအစီပြန်တဲ့သူနဲ့အသားရည် sensitive ဖြစ်တဲ့သူကလည်းပဲသူတို့ရဲ့အသားရည်ကိုပြင်ပဒဏ်ကနေကာကွယ်ဖို့အလွှာတစ်ခုကလိုဖို့လိုရဆိုတော့အဲ့ဒီအလွှာနဲ့ပတ်သက်လို့ barrier ပေါ့เนาะခုကဆို skin barrier အနေနဲ့ကာရတယ်ဆိုတော့အဲ့ဒါအရင်ရေးချင်ပါဆို sensitive ဖြစ်တဲ့သူကဟိုသူအစီတွေထွက်နေလို့ဖြစ်နေတယ်လို့သူ့စိတ်ထဲမှာတစ်ခါချင်းမိမယ်လုံးဝ6သွေးပို့ဆိုတယ်ဟုတ်တယ်အဲ့ဒါတော့တော်တော်များများကြုံမှုရဲ့ဆိုတော့လေကိုယ်တိုင်မပြတ်မကွက်လို့ဖြစ်တာဆိုတော့အငြင်းရဲရာသီဥတုတိုင်းမှာ skin barrier ကိုခံတယ်ဒါပေမဲ့လို့ဆောင်းတွင်းလို့6သွေးတဲ့အချိန်မျိုးဆိုလို့ရှင်တော့ပို့ပြီးတော့လောင်အသားရည်ကိုကာကွယ်ပေးမယ်ဒါအစီနဲ့ပတ်သက်တဲ့အရာပေါ့နော်အစီတက်ပါဝင်မှုရှိတယ်အဆိုတက်ပါဝင်မှုရှိတဲ့ဟာတေချာပါပြောလို့ရဟုတ်ပါတယ်ပြောရတော့စမ်းကျင်ကောင်းပါစမ်းကျင်ကောင်းဟုတ်တယ်ဘာလို့လဲဆိုတော့လေဆိုတော့ဒါကတကယ်ကို honest review ပါတကယ်ကိုကိုယ်တိုင်ต้องซวยคัสตอมเมอร์เดียวนี่แหละวะเนาะชื่อมาเลยပြောพูดเลยสรุปอ๋อนี่ถ้าเลยไบโอไอก็จ้ะรอเมนคลีนี่เนี่ยลงว่าไม่เซยอูဟုတ်တယ်เนาะเมนคลีนี่ตลอดต้องจ้ะเดโปรดักต์แท้มาป่ะเลยဈေးဒီအစီအရောလိမ့်တာမင်းအစီအရောလိမ့်တာဈေးမျိုးဆိုတော့တော်တော်အဆင်ပြေသွားတယ်နော်ဟုတ်တယ်အဲဒီကတော့ဟုတ်တယ်ဟိုဒါဆိုလို့ရှိရင်အမြဲတုံးတာသဘောကျလို့လीဟုတ်တယ်ပုံမှန်စောင်းတဲ့ကာလာဆိုတော့ပို့ပြီးတော့တုံးဖြစ်တယ်နောက်တစ်ခါအမဘလို့ချိန်နေဆိုတုံးလဲဆိုတော့တပတ်တစ်ခါလေးမျိုး script တိုက်တယ်ပေါ့နော် script တိုက်တဲ့အခါမျိုးဆိုဒါအောင်မဖြစ်မီတုံးရမယ်ဆိုတော့ sense ကြီးလာအဲ့ဒါမျိုးပြောစင်းဒီမှာလေး script တိုက်တာအဲ့ဒါဒါ body lotion body lotion oh body lotion နေအဲ့ body lotion texture တော်တော်ကောင်းတယ်လို့လားဟုတ်တယ်ဟုတ်တယ်အရင်ဖြေသွားပြီကွာ lotion နဲ့ဟိုကနေတွဲစရာမလိုတော့နော်အရင်စစ်စစ်မဖြစ်ဘူးဆိုတော့လေအဲ့လေတချို့ကဟုတ်တယ်ဟိုဒီလိုကာလာမှာဆိုလို့ရှိရင်ရာသီဥတုကအေးတော့ပို့ပြီးတော့6သွေးရဒါပေမဲ့လေအဲ့လိုတက်တက်ကြီးအသားကြီးပေါ့တင်နေတဲ့ဟာမျိုးဆိုမကြိုက်ဘူးဆိုလို့လေအငယ်တော့ကတော့ကိုရီအလှစီရိုးအလှစီလိမ့်တာပေါ့နော်ဒါပေမဲ့အသားကြီးမှာအဲ့လိုတင်ကြံနေဒီဟိုဘိုင်ဝိုင်းရဲ့လေအသားကြီးထိမ့်သိမ့်မှုအစီကိုဘာလို့သဘောကျလဲဆိုတော့ तू အဲ့လိုစိတ်ဝင်သွားတာတိလားစိတ်ဝင်သွားတဲ့ခါကျတော့တတတတခံစားရတယ်ကွာအသားကြီးအတွက်လေဒါရှိပ်ပြီးလိမ့်ရမှာဟုတ်တယ်အဲဒီဘူးကကျတော့လိုရှင်းဘူးကကျတော့လောင်းလို့လိမ့်တဲ့ခါမှာဒီတိုင်းမုံဆိုလိမ့်လို့မြောက်ပေးချတယ်လှုပ်ပေးတယ်။တော့တိမ့်လို့ရှင်လဲအဲ့လိုနေရောင်ထဲရရနေရမထားဘူး။ဒါ။ဒါလည်း6ကောင်ပေးရနေရပြထား။တိမ့်လို့ကောင်းလိုက်တာ။ဟုတ်တယ်။အဲ့တော့ဟို by wine pore lotion ဟာဆိုလို့ရှင်သူကအဓိကအသားရေ6သွေးရည်တွေကိုစိတ်ပူစရာမလို့ပုံမှန်6သွေးရည်တွေတွေရောအခုလိုရာသီဥတုချောင်း6သွေးရည်အခါမျိုးမှာရောလိမ့်လို့ရတယ်။အဲ့တော့အဲ့လိုလိမ့်လိုက်လို့ရှင်အသားရေဝင်းလက်ဆူပြီးသွားတယ်။မကြည့်ကြည့်လိုက်။မတက်လား။နော်အသားရေတကယ်တကယ်အဲ့လိုမျိုးလေပီအီလေးဖြစ်နေတယ်အဲ့လိုသဘောကျတာ။အသားရေလိမ့်ကလည်းမလိမ့်တာနဲ့တအားကွာရနော်။စီကင်ထားအစီလိမ့်ထားလို့ရှင်ကင်လိုက်တယ်လို့ချွဲမနေဘူး။အဲ့လိုမျိုးဖြစ်တယ်။တင်းတင်းချောချောလေးဖြစ်တာအဲ့ဒါအီအီလေးဖြစ်တာအဲ့သူဖြစ်ဟိုလောင်းဝဆိုလို့ရှိရင်အများရင်လောင်းဝစိတ်ပူတာလောင်းဝလေအဲ့လို sensitive skin ဖြစ်တဲ့အတွက်စိတ်ပူတယ်မဲ့လောင်းဝလို sensitive ဖြစ်တဲ့ skin လဲစိတ်ပူစရာမလိုဘူးဟို6တွေ့ရဲ့သူကတော့အဆင်ပြေတာပေါ့နော်နောက်တစ်ခုကကြာတာပါလဲဆိုတော့ဆွဲတွေ့လို့ဆွဲဆိုအစီပြန်နေအစီပူထွက်လွယ်အဲ့လိုလူတွေလဲတောင်းလို့ရရဲ့ဆိုတော့ဟို तू ကအစီပါဝင်မှုများတဲ့ပုံစံမျိုးထုတ်ထားတာဆိုပေမဲ့လည်းအဓိကကတော့အသားရည်ဝိုက်ချပေးတာဘယ်အသားရည်မျိုးမဆိုဟိုစိတ်တိုင်းကြပါတော့ရွေးချယ်ပြီးသုံးလို့ရတယ်ဆိုတော့အဲ့တော့ဒီကာလမှာတော့အခုအစ်စ်ထွက်တဲ့ body lotion လေးတော်တော်သဘောကျနေပါတယ်တကယ်ခက်ကြလိုက်တာကိုလေး lotion ရလေတော်တော်ကောင်းနေကြပါဆိုတော့တော့ဝက်ချန်ဖြစ်လွယ်တဲ့သူတွေအတွက်လည်းစိတ်ပူစရာမျိုးသုံးလို့ရတယ်ဆိုတော့တချို့ကကြတာလေခန္ဓာကိုယ်မှာbody acne ဝက်ချံထွက်တာရှိတယ်လေအဲ့လိုဆိုခန္ဓာကိုယ် body lotion မလင်းရဲတာတော့မလင်းပြစ်တာဖြစ်တတ်တယ်ဆိုတော့ bio wire ကကြောဝက်ချံပါညာအဲ့လိုမျိုးထွက်တယ်ဆိုရင်လည်းကိစ္စမရှိဘူး तू ကဝက်ချံဖြစ်လွယ်အရေးပြပိုင်ရှင်တွေအတွက်လည်းတင့်တော်တယ်ဆိုတော့ဝက်ချံဖြစ်လဲခန္ဓာကိုယ်စိတ်ပူစရာမျိုးတုံးရအဲ့တော့ဒီဆောင်းနှင်းကာလမှာဆိုတော့တော့ပုံမှန်အားဖြစ်ဆိုလို့ရှိရင် wine လေးရောတုံးနေပေါ့နော်အဲ့တော့ရောမတုံးချင်လဲအခု body lotion အစ်စ်ထွက်တော့တော်တော်အဆင်ပြေပါတခုပဲရှိတ်လုပ်ပြီးတုံးမှုလို့လေပြီးရင်ဟိုအမြင်နဲ့ဆုလောက်တော့ဒီစင်အောင်တုံးနေကြတော့ဒီ wine ပေါ့နော်အဲ့ဒါပြီးတော့ဒီ gel gel လေးလောက်တယ်လောင်းလုံးလက်စိတ်မကြမ်းလို့လောင်းကပုံမှန်ဆိုကြောက်တတ်တယ်လေဟုတ်တယ်မှာဒီအထိကမခံတဲ့အသားကြီးဆိုအဲ့လိုတွေအတွက်လည်းအဆင်ပြေရဆိုတော့ဆုလောက်ဆိုအသားကြီးကိုလေတအားကယူဆိုင်တယ်တိလားအသားမဲမှာလဲကြောက်တယ်အဲ့ပြီးတော့အထူးသဖြင့်အသားကြီးခြောက်တွေ့ရမျိုးပါယုံပေါ့ကိုကတခြားဟို spa တို့ဘာတို့ဆိုတော့အမြင်နဲ့အချိန်ပေးပြီးမသွားဖြစ်ဘူးဒါပေမဲ့ကိုခန္ဓာကိုယ်အတွက်တကယ်တင့်တော်မဲ့ product လေးတော့တေချာဝယ်ပြီးတော့ပုံမှန်အားဖြင့်ပေါ့ဗျာတစ်လမှအနည်းဆုံးတစ်ခေါက်လောက်တော့လုပ်တာမျိုးပေါ့နော်ပုံမှန်လုံးနိုင်တော့တပတ်တစ်ခါလောက်လုပ်လဲရတာပေါ့အဲ့လို treatment လေးတွေတကယ်စစ်မှန်တဲ့ product လေးတွေရွေးချယ်ပြီးသုံးမိတာတော့ရေရှည်အသားကြီးလည်းအရင်ပြောတယ်လို့မျိုးကာလာတစ်ခုရောက်တဲ့အခါမှာကိုအသားကြီးကအုံမင်းရုံမှုကတော့လူကတားလို့ရမှာမဟုတ်ဒါပေမဲ့နှောင့်နေသွားစေနိုင်တယ်ကွာအသားကြီးပို့ပြီးတော့ဝင်းလက်ဆူပြေးစေနိုင်တယ်ဆိုတော့ဒါတိုက်ရတာတောင်းကြည့်ပါတကယ်တကယ်ကိုတကယ်ကောင်းတဲ့ product ကိုလို့ recommend ပေးတာပါတော်တော်လေးအဆင်ပြေရနော်6သွေးအကွဲနေတဲ့သူတွေအဆင်ပြေတော့6နှစ်ဆိုလေဒီအသားတွေပါလေ6နှစ်ဆိုတော့အသား6တာတွေပါတော်တော်အမာရုပ်ပေါ့အမာရုပ်ရှိတဲ့သူတွေက bio white 3မှာတော်တော်တိတိတာတော်တော်တိတိတာဟုတ်တယ်အဲ့ဒါလည်းလည်းအမာရုပ်ကအနောက်ချိန်ရန်ဖြစ်တယ်ဆိုလိန်ကလေးတွေကအမာရုပ်ကိုစကက်အတိုလေးတွေဝတ်တယ်နော်ဘောင်းမီအတိုလေးတွေဝတ်တဲ့အခါကျရင်ခါချင်ကြရလေးရှိတယ်ချို့ရအမာရုပ်ထင်တဲ့အသားကြီးမျိုးလေးရှိတယ်အဲ့ဒါမျိုးလေးဆိုလေအဲ့ဒီ bio white ရဲ့ဒီအစီပဲဖြစ်ဖြစ် body lotion ပဲဖြစ်ဖြစ်ဆွဆွမြဲမြဲတာလေးဆိုတော့အခုချက်ချင်းလေးအခုချက်
ချင်းကောင်းတဲ့ product ဆိုတာလောကမရှိဘူးเนาะအဲ့တော့အချိန်လေးယူပြီးတော့ကျွန်တော် treatment လေးခဏအသားရေကိုလုပ်ပေးရမှာပေါ့เนาะအဲ့တော့တစ်ဖြည်းဖြည်းနဲ့ဇင်းတို့ဒီလိုမျိုးတက်တာလာတယ်နောက်ပြီးတော့အဲ့လိုမျိုးလေးဇင်းတို့ဒီတထောင်စစ်တွေမှာမဲတာတွေဒူကောင်းမဲတာတမာတက်တာတွေเนาะနောက်ပြီးတော့ဇင်းတို့ဘယ်လိုပြောမလဲဟိုအသားလေးလေးတစ်ခါကြရင်ဂျားလေးထဲမှာမဲတာမျိုးလေးရှိတယ်အဲ့ဒါလေးဆိုရင်ဆွဆွမြင်းမြင်းရေရှည်လိမ့်တဲ့အခါသူကလေဟိုဒီလိုမျိုးအသားအချင်းချင်းပုတ်မိတဲ့အခါကျရင်အဲ့ဒီအချိန်မှလေဟိုဘာပဲပြောလေအသားပေါ်တော့မဲတာရွာရှိတာပဲလေနော်အဲ့တော့အဲ့လိုမျိုးအစီတစ်ခုခုခန္ဓာကိုယ်မှာကျွန်တော်ကလိမ့်ပေးမှဖြည့်ပေးမှအဲ့ခါကျမှတဖြည်းဖြည်းနဲ့အသားရည်ကအစိုတက်ကိုပြန်ပြီးတော့ရောက်လာပြီးတော့ barrier လေးပြန်ကောင်းလာ barrier ပြန်ကောင်းတဲ့အခါမှာ skin ကဘလောက်ပဲနေပူတံမဲ့ဖြစ်ဖြစ်လေတံရည်တံမဲ့ဖြစ်ဖြစ် skin ကလေနောက်ပိုင်းကျရင်အဲ့လိုနေအောင်ချက်ချင်းထိရတယ်မဲသွားတာမျိုးမဟုတ်ပဲနဲ့ပေါ့နော်ခန္ဓာရည်ရှိလာတာအဲ့ဒါဒီခုနလာဝန်ပြော skin barrier ကောင်းလာတာပေါ့နော်အခုခုနလိမ့်ထားဆိုဒီတက်ဆရာသိတာလေဟုတ်တယ်စစ်စေးညာနေရာမဟုတ်ဘဲလုံးဝအီးအီးလေးဖြစ်သွားတယ်ဒီမှာအဲကွန်းဆိုတော့လေအသားရချက်ချင်းချောက်ဟုတ်တယ်ခေါ်ရသေးအေးမမဟုတ်ဘူးလုပ်ငန်းခွင်မှာဆိုလို့ရှင်လေအမြဲအဲကွန်းကထိတွေ့နေရဆိုတော့အဲ့တော့ဆိုတော့အသားရအလှပအကြောင်းပြောရင်းနဲ့ဆိုတော့သုံးဖြစ်တဲ့ product လေးကြောင့်လေခင်ဗျမတို့ပြည်သက်တွေအတွက် share လုပ်ပေးပါရရှင်ကဲအဲ့တော့လာဝန်ပြောသလိုပဲ skin barrier ကောင်းဖို့အတွက်ဆိုရင်တော့အခုလိုမျိုးဇင်းတို့ product ကောင်းကောင်းလေးကိုတော့ရွေးချယ်ပြီးအသုံးပြုဖို့အတွက်လိုအပ်ပါတယ်လို့ bio oil ရဲ့ body lotion ကလည်းဒီဇင်းတို့ရဲ့အသားရည်မှာရှိတဲ့အဆိုတက်ကိုလည်းတိတိတတ်တာမြင့်တင်ပေးနိုင်ပါတယ်အခုဇင်းတို့လက်တွေ့ပါပဲအခုလိမ့်လိုက်တဲ့အခါမှာအသားရည်ဆူဆူပြည်ပြည်လေးနဲ့ချွတ်ချွတ်မွေ့မွေ့ကြီးကြီးလေးဖြစ်သွားတာပေါ့နော်အဲ့ဒါလေးကလက်တွေ့ပါပဲလို့အဲ့တော့ဇင်းတို့ရဲ့ဒီနေ့ခင်ဗျမဒီအစီအစဉ်ကို main sponsor အနေနဲ့အကူအညီပံ့ပိုးပေးထားတာကတော့ bio oil body lotion မှဖြစ်ပါတယ်ရှင့်အဲ့တော့အကောင့်တစ်ခါအကောင်ဆုံး product တွေကိုရွေးချယ်ပြီးသုံးမယ်ဆိုရင်တော့ဇင်းတို့ခင်ဗျမဒီအစီအစဉ်ကနေပြည်သက်တွေအမြဲတမ်း recommend ပေးတဲ့ product တစ်ခုလည်းဖြစ်ပါတယ်ရှင်ဟုတ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လာဝန်လေးကျေးဇူးတင်ပါတယ်မိခွန်းနေဖြေတာတိတ်ပြောတာလားဟုတ်တယ်